အားလုံးပဲမင်္ဂလာပါ Sonic Generation ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ကိုတန်းဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ Stochastic Indicator နဲ့ပတ်သက်ပြီးတော့မှမျှဝေပေးမှာဖြစ်ပါတယ်ဆိုတော့ Stochastic Indicator ဆိုတာဘာလဲဆိုတာကိုကျွန်တော်တို့နံပါတ်1လေ့လာရပါမယ်နော်နံပါတ်2ကကျွန်တော်တို့ဘလို့အလုပ်လုပ်တယ်လဲပေါ့နော်အဲ့တော့ Stochastic Indicator တွေဘလို့အလုပ်လုပ်တယ်လဲဆိုတာကိုကျွန်တော်တို့ရှင်းပြပေးပါမယ်နောက်တစ်ခုက Stochastic Indicator နဲ့ပတ်သက်ပြီးတော့မှ newbie trader အများစုရဲ့လွဲမားနေတဲ့အမှားတွေပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်ပြောပြပေးပါမယ်နောက်တစ်ခါနီးလန်းမှန်မှန်နဲ့ဘယ်လိုအသုံးပြုရမလဲဆိုတာလေးကိုကျွန်တော်ပြောပြပေးပါမယ်โอเคအဲ့တော့ကျွန်တော်တို့နံပါတ်1အနေနဲ့ Stochastic Indicator ဆိုတာဘာလဲဆိုလို့ရှိရင် market ထဲမှာဖြစ်ပေါ်နေတဲ့ price တွေရဲ့ momentum ကိုတိုင်းတာတဲ့နေရာမှာအသုံးပြုတဲ့ indicator လေးပါပဲတဲ့เนาะ Stochastic Indicator ဒီကျွန်တော်တို့ market ထဲမှာရှိနေတဲ့ price တွေရဲ့ရွေ့ရှားမှုတွေအရှိန်တွေကိုတိုင်းတာတဲ့နေရာမှာအသုံးပြုပါတယ်ဆိုတော့ market ရဲ့ direction တွေကမပြောင်းလဲခင်မှာအရင်ဦးဆုံး momentum ဟာအရင်ဦးဆုံးပြောင်းလဲလေရှိပါတယ်ဥပမာအားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဘောလုံးတစ်လုံးကိုလေထဲကိုမြှောက်လိုက်လို့ရှိရင်စပြီးမြှောက်ခြင်းမှာလက်ကနေလွတ်သွားခြင်းမှာဘောလုံးဒီအရှိန်နဲ့တက်သွားပါလိမ့်မယ်ဆိုတော့အမြင့်ကိုရောက်ဖို့ရအတွက်မြန်ရောက်ပါတယ်အကယ်၍တဖြည်းဖြည်းအမြင့်ကိုရောက်တဲ့ချိန်မှာကျွန်တော်လွတ်လိုက်တဲ့အရှိန်ကရော့သွားပြီဆိုလို့ရှိရင်ဘာဖြစ်လာမလဲဆိုတော့အထက်ကိုတော့ဆက်ရောက်သေးတယ်ဒါမှမဟုတ်ဘာဖြစ်သွားပြီလဲဆိုတော့သွားတဲ့ကြာချိန်ကကြာသွားပါပြီအဲ့ဒါဘာလို့လဲဆိုလို့ရှိရင်အရှိန်ရော့လာလို့ပါအဲ့တော့ Stochastic Indicator ကလည်းအခုကျွန်တော်တို့ဈေးနှုန်းတစ်ခုတက်သွားတယ်ဆိုလို့ရှိရင်အဲ့တက်သွားတဲ့ဈေးနှုန်းမှာ momentum ဆိုတဲ့အရှိန်ပါသလားမပါဘူးလားဆိုတာတွေကိုကျွန်တော်တို့ကသိနိုင်တဲ့ indicator အမျိုးအစားပဲဖြစ်ပါတယ် Okay အဲ့တော့ indicator ကို Stochastic Indicator ကိုလူအများစုပေါ့နော် newbie trader အများစုမှားယွင်းစွာအသုံးပြုနေတဲ့ပုံစံကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ overbought ဖြစ်ရင်ရောင်းမယ် oversold ဖြစ်ရင်ဝယ်မယ်ဆိုတဲ့အသည့်တွေဖြစ်ပါတယ်ဆိုတော့ newbie trader အများစုဒီသဘောတရားကိုပဲနားလည်ထားကြပါတယ်ဆိုတော့ oversold ဖြစ်တိုင်းကျွန်တော်တို့ဒီဝယ်လို့မရသလို overbought ဖြစ်တိုင်းကျွန်တော်တို့ဒီရောင်းလို့မရပါဘူးဟုတ်ပြီနော်အဲ့တော့ဒါဒီမှားယွင်းနေတဲ့အယူဆဖြစ်ပါတယ်အဲ့တော့အဲ့ဒါလေးကိုကျွန်တော်ဘယ်လိုအသုံးပြုရမလဲဆိုတာလေးကိုရှင်းပြပေးပါမယ်အဲ့တော့နံပါတ်1 Stochastic Indicator ကိုအသုံးပြုတော့မယ်ဆိုတာ ਨੇ ကျွန်တော်တို့ဒီ trend တွေကိုမဖြစ်မနေသိရပါမယ် trend line တွေဆွဲထားရပါမယ်နံပါတ်2က trend တစ်ခုဒီ impulse retrace ဆိုတဲ့ပုံစံမျိုးနဲ့တွားလေးရှိပါတယ်ဆိုတော့ retrace လုပ်တဲ့အချိန်မှာဘယ်နေရာမှာ retrace လုပ်တာအဆုံးသတ်နိုင်မလဲဆိုတာကိုကျွန်တော်တို့ဒီ Stochastic ရဲ့ overbought oversold ကိုကြည့်ပြီးတော့မှ confirmation ယူနိုင်ပါတယ်ဒီအပြင် price action တွေကိုတွဲပြီးတော့မှအသုံးပြုရပါမယ်တနည်းအားဖြင့်ကျွန်တော်တို့ candle pattern တွေကိုကြည့်ပြီးတော့မှ market ရဲ့လာရကိုကြိုတင်ပြီးတော့မှခံမှန်းနိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ trend တွေသိရမယ် candle pattern တွေသိဖို့ရလိုအပ်ပါတယ်ဟုတ်ပြီအဲ့တော့ဘယ်လိုအသုံးပြုမလဲเนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော် down trend အတွက်ဥပမာလေးပေးထားပါတယ်ဆိုတော့ဈေးနှုန်းတစ်ခုဒီအမြင့်တနေရာကနေပြီးတော့မှ impulse အနေနဲ့ကျလာတယ် retrace လုပ်တယ်ပြီးရင် lower low ကိုထပ်ပြီးတော့မှ impulse အနေနဲ့ကျတယ် retrace လုပ်တယ်เนาะအဲ့တော့သူက impulse အနေနဲ့ကျလာတယ် retrace လုပ်တဲ့နေရာမှာ trend line နဲ့အနီးဆုံးကိုရောက်လာတယ်ပြီးလို့ရှိရင်ဟောဒီမှာ overbought နေရာလေးကိုရောက်လာတယ်ပြီးရင်ကျွန်တော်ဒီမှာဝိုင်းပြထားပါတယ်shooting star RC လေးကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီလိုအခြေအနေမျိုးမှာသာလျှင်ကျွန်တော်တို့ဒီဘာလုပ်သင့်တယ်လဲဆိုရင်ရောင်းသင့်ပါတယ်အဲ့တော့တနည်းအားဖြင့် down trend ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီ overbought ဖြစ်တဲ့အချိန်မျိုးကိုစောင့်ကြည့်ရမှာမျိုးဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ overbought ဖြစ်တာနဲ့တန်းရောင်းမှာလားဆိုရင်လည်းမဟုတ်သေးပါဘူးဘာနဲ့ပြန်ပြီးတွဲသုံးရမှာလဲဆိုတော့ကျွန်တော်တို့ဒီ trend line အနေနဲ့တွဲပြီးအသုံးပြုရမယ်candle pattern တွေနဲ့တွဲပြီးတော့မှအသုံးပြုရမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်တို့နောက်ထပ် up trend အတွက်ကိုဆက်ပြီးကြည့်ကြည့်အောင်ဟုတ်ပြီဒီမှာဆိုလို့ရှိရင် up trend ချက်လေးတစ်ခုကိုတွေ့ရလိမ့်မယ်ဆိုတော့ဒီမှာဆိုလို့ရှိရင်လည်းအောက်ကနေပြီးတော့မှဈေးဒီ higher high နဲ့တက်လာတယ်ပြီးရင် retrace ပြန်လုပ်တယ်ပြီးရင် higher high နဲ့ဆက်တက်တယ် retrace လုပ်တယ်အဲ့တော့အဲ့ဒီ retrace လုပ်တဲ့အဆုံးနေရာလေးတွေနဲ့တက်တဲ့မှာဈေးဒီဘာဖြစ်နေလဲဆိုရင် oversold ဖြစ်နေပါတယ် stochastic ဒီเนาะ stochastic indicator မှာ oversold လေးတွေပြနေတယ်အဲ့တော့ up trend ဒီ down trend နဲ့ပြောင်းမြန်ပေါ့ကျွန်တော်တို့ down trend ဖြစ်နေတဲ့အချိန်တုန်းကကျွန်တော်ဒီ overbought ကိုလိုက်ရှာရတယ်အခုဒီမှာဆိုလို့ရှိရင် up trend ဖြစ်နေတဲ့အချိန်မှာဆိုရင်ကျွန်တော်တို့ဒီ
sold ဖြစ်တဲ့နေရာကိုလိုက်ရှာရမယ်ဟုတ်ပြီနော်အဲ့တော့ oversold လည်းဖြစ်မယ် trend line နဲ့လည်းအနည်းဆုံးကိုရောက်မယ် candle pattern ကလည်းအတက် candle pattern ပေါ်လာတယ်ဆိုလို့ရှိရင်တော့ဒါကျွန်တော်တို့အတွက် trade setup လေးတစ်ခုကိုရရှိမှာဖြစ်ပါတယ် okay အဲ့ဒါလေးကိုကျွန်တော်တို့လက်တွေ့အနေနဲ့ chat တွေထဲမှာသွားပြီးတော့မှကြည့်ရအောင်ပါ okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်အခုဒီမှာ GBP JPY ရဲ့ H1 time frame ကိုဖွင့်ထားပါတယ်ကျွန်တော်တို့စီမှာ Stochastic Indicator မထည့်ရသေးဘူးဖြစ်တဲ့အတွက်ကျွန်တော်ထည့်ပါမယ်အဲ့တော့အပေါ်မှာရှိတဲ့ Indicator ဆိုတဲ့ button လေးကိုနှိပ်လိုက်မယ်ပြီးရင် STOC ဆိုပြီးတော့မှကျွန်တော် search box ထဲမှာထည့်လိုက်ပါမယ်ဒီမှာ Stochastic ဆိုပြီးမြင်ရပြီ click တစ်ချက်နှိပ်လိုက်မယ် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ chat ထဲကို Stochastic Indicator လေးရောက်လာပြီဆိုတော့ဒါကသူ့ရဲ့ default setting ပေါ့နော်အဲ့တော့ setting ကတော့ဒါတယောက်နဲ့တယောက်သုံးတဲ့ပုံစံအများကြီးရှိပါတယ်တယောက်နဲ့တယောက်မတူကြပါဘူးเนาะအဲ့တော့ကျွန်တော်ကဒီထဲမှာဘယ်လိုသုံးမလဲဆိုလို့ရှိရင် input မှာကျွန်တော်533ဆိုပြီးတော့မှသုံးမယ်ပြီးလို့ရှိရင် style အနေနဲ့ဆိုရင်70 30เนาะ lower band ကို30မှာထားမယ် upper band ကို70မှာထားမယ် clear မှာ middle band ကတော့50မှာထားပါမယ်ဟုတ်ပြီเนาะ okay အဲ့တော့အခုဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ up trend line လေးကိုတွေ့ရပါလိမ့်မယ်ကျွန်တော်ဆွဲထားတဲ့ up trend line လေးအဲ့တော့ဒီ up trend line လေးကိုလေ့လာကြည့်မယ်ဆိုလို့ရှိရင်စပြီးတော့မှဖြစ်ပေါ်လာတဲ့နေရာကနေစပြီးတော့မှကြည့်အောင်ဒီမှာ RC လေးပေါ်တယ်ဒီ up trend line လေးနဲ့တဲ့တဲ့မှာဘာဖြစ်နေလဲဆိုလို့ရှိရင် oversold ကနေပြီးတော့မှဈေးသည်တက်လာတာကိုတွေ့ရမယ်နောက်တစ်ခါကျွန်တော်တို့ဒီမှာ up trend line နားမှာလာထိတယ်သူနဲ့တဲ့မှာ oversold ကနေပြီးတော့မှနည်းနည်းလေးပြန်တက်လာတာကိုတွေ့ရမယ်နောက်တစ်ခါဒီလိုနေရာမျိုးကတော့အကောင်းဆုံးပေါ့နော်ဒီမှာဆိုရင် oversold မှာရောက်နေတယ်ပြီးလို့ရှိရင်ဟာဒီမှာ RC လေးပေါ်တယ်ဟုတ်ပြီနော်အဲ့တော့ပြီးတော့ဘာဖြစ်သွားတော့ဈေးသည်တက်သွားတယ်နောက်တစ်ခါဒီနေရာမှာဆိုလို့ရှိရင်လည်းကြည့်လိုက်ပါကျွန်တော်တို့ဘာဖြစ်နေလဲဆိုတော့အောက်မှာ oversold ဖြစ်နေတယ်အပေါ်မှာက bullish engulfing ဖြစ်နေတယ်ပြီးတော့ဈေးသည်ဘာဖြစ်သွားလဲဆိုရင်အပေါ်ကိုတက်သွားတာကိုတွေ့ရလိမ့်မယ်နောက်တစ်ခါကျွန်တော်ဒီနေရာလေးပေါ့ဒါလေးဒီတတိုင်းနဲ့ကြည့်လို့ရှိရင်ကျွန်တော်တို့ hammer ဆိုတဲ့ပုံစံကဒွိဟပွားစရာရှိနေတယ်ဆိုရင်နှစ်တိုင်ပေါင်းကြည့်လိုက်ပါ bullish engulfing ဖြစ်သွားတယ်သူနဲ့တဲ့မှာဈေးဒီဘာဖြစ်လဲ oversold ကနေပြီးတော့မှရောက်နေတယ်ဆိုတော့ဒီပုံစံတိုင်းလေးကျွန်တော်တို့ဒီ up trend ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ဒီ oversold တွေကိုလိုက်ရှာရပါမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့အတွက်ကောင်းမွန်တဲ့ trade setup တွေရရှိနိုင်ပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော် down trend ကိုပြပေးပါမယ် okay အခုဒီတစ်ခါကျတော့ကျွန်တော်တို့ GBP JPY pairs ကိုပဲ H1 time frame နဲ့ down trend ဖြစ်နေတာလေးကိုကျွန်တော်ဖွင့်ထားပါတယ်အဲ့တော့ဘယ်လိုဖြစ်နေလဲဆိုလို့ရှိရင် impulse retrace impulse retrace နဲ့ဈေးဒီအောက်ကို down trend အနေနဲ့ကျလာတာလေးကိုတွေ့ရပါမယ်အဲ့တော့ဒီနေရာလေးမှာကျွန်တော်စပြီးကြည့်မယ်ဆိုရင်ဈေးဒီ shooting star လေးဖြစ်တယ် over bot မှာရောက်နေတယ်ဟုတ်ပြီနော်အဲ့တော့ down trend ဖြစ်နေတဲ့အချိန်မှာကျွန်တော်ဒီဘာကိုရှာရမလဲဆိုလို့ရှိရင် over bot ဖြစ်နေတာလေးတွေကိုလိုက်ရှာရမယ်အဲ့တော့ဒီမှာဘာဖြစ်လဲ overbought ဖြစ်နေတယ်ပြီးတော့ဘာဖြစ်လဲ RC ဖြစ်တယ် trend line နဲ့အနီးဆုံးမှာရှိတယ်ဈေးဒီကျသွားတယ်နောက်တစ်ခါဒီမှာဆိုလို့ရှိရင်လည်း bearish engulfing လေးဖြစ်နေတယ်ပြီးရင်ဒီမှာ overbought မှာဖြစ်တယ်ပြီးရင်ဈေးဒီကျသွားတယ်နောက်တစ်ခါကျွန်တော်ဒီဘက်မှာဆိုလို့ရှိရင်လည်းအမြင့်ဆုံး trend line နဲ့အနီးဆုံးနားကိုရောက်လာတယ်ပြီးရင် overbought မှာဖြစ်တယ်ဒီနေရာမှာတော့ကျွန်တော် RC မတွေ့ရဘူးပေါ့နော်ပြီးတော့ဈေးဒီဘာဖြစ်သွားလဲကျသွားတယ်အဲ့တော့ကိုယ့်ရဲ့ system တစ်ခုကိုကိုယ်တိုင်တည်ဆောက်လို့ရပါတယ်အဲ့တော့ကျွန်တော်ဆိုလို့ရှိရင်ခုနကပြောလို့ trend line နဲ့နေရမယ်နံပါတ်2ကဘာဖြစ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒါ down trend မှာဆိုရင် overbought မှာရှိရမယ်ပေါ့နော်ပြီးလို့ရှိရင်နံပါတ်3အချက်ဆိုလို့ရှိရင်ကျွန်တော်ဒီ RC ပေါ်ရမယ်ပေါ့ဆိုတော့ဒီအချက်3ချက်နဲ့ကိုက်ညီတော့မှရောင်းမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အတွက်ကောင်းမွန်တဲ့ trade setup လေးတစ်ခုကိုရရှိမှာဖြစ်ပါတယ်။ Okay အဲ့တော့ဒီပုံစံမျိုးလေးတွေကိုများများ backtext လုပ်ကြည့်ပါကျွန်တော်ဟိုတနေ့ကလည်း trading view မှာ backtext လုပ်ရမယ့်ပုံစံလေးကိုပြောပြပေးထားပါတယ်။ဆိုတော့
backtest လုပ်တဲ့နေရာမှာကျွန်တော်တို့ဒီ free version ဖြစ်တဲ့အတွက် free ပေးထားတာကိုသုံးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က daily time frame တစ်ခုတည်းကိုပဲသုံးလို့ရပါလိမ့်မယ်အဲ့တော့အကယ်၍သာ H4 တို့ H1 တို့ time frame အသေးတွေကိုသုံးကျင်နေဆိုရင်တော့ကျွန်တော်တို့က trading view မှာ premium package တွေဝယ်ရပါလိမ့်မယ်ဟုတ်ပြီနော်သို့တော့မဝယ်ပါနဲ့နော် daily နဲ့ပဲကျွန်တော်တို့လေ့ကျင့်ပါပြီးလို့ရှိရင် H1 တို့ H4 တို့မှာဆွဲကြည့်ပြီးတော့မှလိုက်ရှာလို့ရပါတယ်โอเคပါအဲ့တော့ဒီဗီဒီယိုလေးကနေပြီးတော့မှမိတ်ဆွေတို့အတွက်ဒါ stochastic indicator နဲ့ပတ်သက်ပြီးတော့မှ strategy တစ်ခုလိုမျိုးအသုံးပြုလို့ရတယ်ဆိုတော့နော်အသိလေးကိုရရှိမယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ထပ်အပတ်ဒီမှာလည်းကျွန်တော်တို့ဘလို့ဗီဒီယိုမျိုးတွေကိုမျှဝေပေးမလဲဆိုတာကို like and subscribe နှိပ်ပြီးတော့မှစောင့်မျှော်ကြည့်ရှုပေးကြပါဦးနော်โอเคအဲ့ဒါဆိုလို့ရှိရင်အားလုံးပဲကျမ်းမာချမ်းသာပြီးတော့မှ profitable trader များဖြစ်ကြပါစေကျွန်တော်တို့ဒီနားမှာပဲဒီနေ့ဗီဒီယိုလေးကိုညီကုန်းချုပ်လိုက်ပါမယ်အားလုံးပဲ bye bye